American အတူသမရာဟောင်းဂျိုးဘိုင်ဒင်ဟာလွန်လ9ရည်နေ့က Democratic Party ရ de ja e ဲ့တရားဝင်သမရာလောင်းဖြစ်လာခဲ့တယ်လို့နိုင်ငံတကာသတင်းမီဒီယာတွေကဖော်ပြခဲ့ပါတယ်။ဒါကြောင့်လည်းသူဟာအခုနှစ်နိုဝင်ဘာလရေကောက်ပွဲမှာလက်ရှိသမရာဒေါ်နယ်ထရန်ကိုစိန်ခေါ်နိုင်မဲ့အခွင့်အရေးကိုရရှိသွားပြီဖြစ်ပါတယ်။ Biden ဟာ Democratic Party ရဲ့နိုင်ငံလုံးဆိုင်ရာညီလာခံမှာသမရလောင်အဖြစ်ရွေးခန့်ရဖို့လိုအပ်တဲ့ကိုယ်စားလှယ်ဦးရေ1990တဲဥကိုကြော်လွန်သွားပြီဖြစ်တယ်လို့ AP နဲ့ CBS သတင်းဌာနတွေကအခမ်းမန့်ပေါ်ပြခဲ့ပါရီ။လက်ရှိမှာတော့ပြည်내၈ခုနဲ့ American பை နဲ့နေမြေ၃ခုမှာအကျိုးရေကောက်ပွဲတွေပြုလုပ်ဖို့ကြံရှိနေသေးတယ်လို့သိရပါရီ။ ဇောလာနယးရီက District of Columbia နဲ့ပြည်နယ်ခွနခုမှာပြူလုတ်ခဲ့တဲ့အချို့ရွေးကောက်ပွဲတွေအပြီးမှာ၎င်းအနေနဲ့လိုအပ်နေတဲ့ကိုယ်စားလှယ်ရေအတွက်ကိုရရှိခဲ့တာပါ Democratic Party ကိုကိုစားပြုပြီးရွေးကောက်ခန့်သမရတွေမှာအထက်မြတ်ဆုံးကိုယ်စားလှယ်အစုအဖွဲ့တွေကတခုနဲ့အတူရွေးကောက်ပွဲဝင်ရတော့မှာဖြစ်လို့ကြုံယူမိပါတယ်ကျွန်တော်တို့ဟာညီညွတ်တဲ့ပါတီတရက်အနေနဲ့အထွေထွေရွေးကောက်ပွဲကိုဝင်ရောက်ရှင်မြန်းသွားမှာဖြစ်တယ်လို့ Biden ကကြေညာချက်ထုတ်ပြန်ခဲ့ပါရီ ကျွန်တော်အနေနဲ့အခုချိန်ကစပြီးနိုဝင်ဘာ3ရက်ရေကောက်ပွဲကာလာအထိကြီးမြတ်တဲ့ဒီတိုင်းမီမှာမြင့်တဲနေထိုင်တဲ့အမေရိကန်ပြည်ထောင်စုရဲ့ဆန်နာမယ်ရီကိုရရှိပြီးရေကောက်ပွဲမှာအနိုင်ရအောင်အချိန်နဲ့အမျှကြိုးပမ်းအားထုတ်သွားမှာပါကျွန်တော်တို့တိုင်းမီရဲ့စီးပွားရေးကိုပြန်တီးဆောက်ပြီးပြည်သူအလုံးရဲ့လူနေမှုဘဝတိုးတက်ရေးကိုလည်းစိတ်တည်ပေါအောင်လှုံ့ဆော်သွားမယ်လို့လည်း၎င်းကပြောကြားခဲ့တယ်လို့သိရပါတယ်